MITDC ကိုမဲ့နေကြနေပြီးတော့ကျူစုပါတယ်ညီမတို့မနေ့ဆုစုမှာဖြစ်ပါတယ်ညီမခုပြပေးတက်မှာတော့လူပုံစံမျိုးလေးရှိရယ်ပက်စီဘုံပုံစံလေးကိုဆက်ပြပေးတက်မှာဖြစ်ပါတယ်အရင်ဆုံးဖိုင်ထဲကနေပြီးတော့စာရေးအတွက်တော်ရပါမယ်ဖိုင်ဖိုင်ကနေပြီးတော့ new keyboard ဆိုရင်တော့ control n ကိုနှိပ်ပြီးလို့ရပါတယ်ပြီးတော့ရှင်တော့ ပေးကိုရွေးပြလိုက်ပါပြီးရင်အေးဖိုးစာလေးကိုယူပါမယ်မီလီမီတာနေရာမှာအင်ချက်ကိုရွေးပြရပါမယ်ရက်ဇိုလူရှင်းအကြောင်း338ပေးရပါမယ်ပြီးစက်အင်ချက်RGBကာလာ8ဘေးဝိုက်ဆိုပြီးတော့ခွေးကိုနှိပ်ပြလိုက်ပါမဆိုင်လေးရလာပြီဆိုရင်တော့ဒီတော့ဝင်ဆွဲပွင့်ရတက်ဝဲတက်ငယ်တူးလေးကိုယူပါမယ် ပြီးရစလမ်းမလိုက်ပါပြီးမိလို့ချင်တဲ့နေရာလေးကိုရှေ့ပြလိုက်ပါပြန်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 
င်တော့ guideline လေးတက်ပါမယ်။ဘူလာပါတဲ့လေးကနေပြီးတော့ guideline လေးယူလိုက်ပါပြီးလို့ရှိရင်နောက်ထပ်ကလည်းဒီရောက်ထပ်တယ်ပါမယ်ညတက်ပြီးတော့ရှိရင်တော့ဒီဘက် channel ကိုပြန်ပြီးဆွဲပါမယ် order လေးကိုဖိပြီးတော့ဆွဲပြီးတော့ရှိရင်တော့ pass selection tool ကိုယူပါမယ် pass selection tool ကိုယူပြီးတော့တစ်ခုလုံးကို select မှတ်လိုက်ပါမယ်မှတ်ပြီးတော့ရှိရင် drive selection tool လေးနဲ့ဒီအပေါ်ကလေးကိုဖြတ်ပါမယ်အင်းဆုံးဆက်လက်မှတ်ပြီးတော့ရင်နော် keyboard ပေါ်က delete လေးကိုဖြတ်လိုက်ပါပတ်စလင်ဒူးလေးနဲ့ပြီးရင်တစ်ခုလုံးကိုဆက်လက်ပေးလိုက်ပြီးပြီးတော့ရင်နော်ပန်ဒူးလေးကိုယူပါမယ် keyboard ပေါ်ကဆိုရင်နော် p ကိုလည်းနှိပ်ပြီးလို့ရပါတယ်ပဒူးလေးနဲ့မဆွဲခင်မှာရေစုံကလည်းလေးတက်ပါမယ်ညာလေးမှာမျိုးလေးတောက်ပုံစံလေးပြပါလေလို့ပြလာပြီဆိုရင်တော့ညာလေးမှာကလေးလေးချလိုက်ပါချပြီးတော့ရှင်တော့မိမိဆွဲမဲ့နေမှာခိုင်လိုက်လေးတက်ထားတဲ့ညာလေးမှာကလေးလေးချပြီးတော့အော်ဒါလေးဝီဗီရီချက်လေးဖြတ်ပြလိုက်ပါပြီးလို့ရှင်တော့ဒီကလည်းလေးကိုဒီနားလေးမှာကလည်းလေးတက်ပါမယ်တက်ပြီးတော့ရှင်တော့ pass selection tool နဲ့တစ်ခုလုံးကို selection ပြီးပါမယ် selection ပြီးပြီးတော့ဒီဘက်ကတချမ်းကိုပါဆက်ပြီးဆွဲပါမယ်ဆွဲမယ်ဆိုရင်တော့ pen tool လေးကိုယူလိုက်ပါ keyboard ပေါ်ဆိုရင်တော့ p ကိုလည်းနှိပ်ပြီးလို့ရပါတယ်ကလိုင်းလေးဗိုက်တကယ်ကလိုင်းလေးယူပြီးတော့ညာလေးမှာတန်းပါမယ်ဒီဘက်တစ်ချမ်းကိုဆွဲတဲ့ခါမှာလဲနောက်ထပ်တစ်ချမ်းနဲ့ညီအောင်ကလိုင်းလေးတန်းပေးရပါမယ်လေ့ရှင်တော့မိစမဲ့နေရာကနေကလေးလေးတစ်ချက်ချလိုက်ပါအော်ဒါလေးကိုဖိပြလိုက်ပါမြို့ပန်ဒူးလေးနဲ့ဆွဲပြီးတော့ရေဆိုရင်တော့ control enter နဲ့ selection ပေးလိုက်ပါမယ်ဆက်ရင်ပြီးပြီးတော့ရှင် create new layer နဲ့ layer တွေတခုယူမယ်
gradient tool နဲ့ color ထည့်ပါမယ် gradient tool လေးကိုယူလိုက်ပါမဒီဘက်အစုံဆုံးက box လေးမှာကြတော့ color မိခွေးအောင်လေးယူလိုက်ပါမယ်ပြီးလို့ရှိရင်ဒီဘက်တစ်ခုမှာကြတော့ color နဲ့အောင်လေးယူလိုက်မယ်ပြီးတော့ရှိရင်တော့ new ကိုနှိပ်ပြီးလို့ရှိရင်တော့ okay ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှိရင်တော့မိဆွေးမဲ့နေရာလေးမှာကလေးချပြီးတော့ဆွဲပေးလိုက်ပါကလေးလေးကိုဖိပြီးဆွဲပြီးတော့ရဆိုရင်တော့ selection လေးကိုဖြောက်ပါမယ် selection ဖြောက်မယ်ဆိုရင်တော့ select ကနေပြီးတော့ဒီ select ဆိုပြီး selection ဖြောက်လို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ control D နဲ့လည်း selection ဖြောက်လို့ရပါတယ်ဒီလိုဘူးပုံစံလေးရလာပြီဆိုရင်ဒီဘက်ကပုံလိုမျိုးဒီလိုမျိုးအရေးလေးဆွဲပြရန်အတွက်ပန်တူးလေးကိုယူပါမယ် keyboard ပေါ်ဆိုရင်တော့ P ကိုလည်းနှိပ်ပြီးလို့ရပါတယ်ပန်းလူလေးနဲ့ဆွဲပွင့်ရံအတွက်ဒီမှာ guideline လေးတစ်ယောက်တန်းလိုက်ပါမယ်မိဆွဲမဲ့နေရာမှာကလေးလေးချလိုက်ပါဒီ box လေးကိုမလို့ဆိုတော့ပိတ်ထားလိုက်ပါမယ်ကလာလေးတန်းလိုက်ပါမယ်ဒီဘက်နာလေးကိုဒီတော့တောက်စုံလေးနဲ့ညင်အောင်တန်းလိုက်ပါမယ်နည်းနည်းလေးခုံးပေးလိုက်ပါမယ ဆမ်းမနဲ့စုံမဲ့စုံတဲ့နေရာမှာဆိုရင်တော့အဝိုင်းလေးပုံစံလေးပြပါတယ်ပြီးလို့ရှိရင်တော့ control enter နဲ့ selection ထည့်လိုက်ပါ selection ပေးပြီးတော့ရဆိုရင် create new layer နဲ့ layer တစ်ခုယူလိုက်ပါမယ် layer တစ်ယူပြီးတော့နေရာလေးမှာ color box လေးမှာ color လေးလာထည့်ပါမယ် okay ကိုနေ order box တွေနဲ့ color ထည့်လိုက်ပါselection ဖြောက်ရှင်နေဆိုရင်တော့ select ကနေပြီးတော့ဒီ select ဆိုပြီး selection ဖြောက်လို့ရတယ်လို့ keyboard ပေါ်ကဆိုရင်တော့ control D နဲ့လည်း selection ဖြောက်လို့ရပါတယ်နောက်ထပ်တစ်ခုအောက်ကဟောလဲပန်တူးလေးနဲ့ပဲဆွဲပါမယ guideline လေးတက်လိုက်ပါမယ်အလိုက်တက်ပြီးတော့ရေဆိုတော့ဒီ guideline လေးတက်တဲ့နေရာမှာပဲအဝိုင်းလေးဆွဲပြီးတော့ရှင်တော့ control enter နဲ့ selection ထည့်လိုက်ပါထည့်ပြီးရင် create new layer နဲ့ layer တစ်ခုယူပါမယ် color box လေးမှာမိခိုးရပုံစံလေးထားလိုက်ပါမယ်ပြီးလို့ရှင် okay ကိုနှိပ်ပြီးလိုက်ပါ order box လေးနဲ့ color ထည့်ပြီးတော့ရှင်တော့ control D နဲ့ selection ဖြောက်လိုက်ပါဖြောက်ပြီးတော့ရှင်ဒီဘက်ကပုံလိုမျိုးဘူးလေးရလာပါပြီရလာပြီဆိုလို့ရှိရင်တော့ဒီမှာ guideline လေးကိုဖြောက်ပါမယ် guideline ကိုဖြောက်ကျင်နေဆိုရင်တော့ view ကနေပြီးတော့ clear guide ကိုနှိပ်ပြီးလိုက်ပါဒီ layer လေးကိုမျက်လုံးခဏမှိတ်ထားပြီးလိုက်ပါမယ်မှိတ်ထားပြီးတော့ background color လေးကို color ပြောင်းပါမယ် okay ကိုနေ order box နဲ့ကထည့်လိုက်ပါထည့်ပြီးတော့ရှိရင်တော့ဒီမှာ
at least ဒူလေးကိုယူပြီးတော့အဝိုင်းလေးဆွဲပါမယ်အဝိုင်းဆွဲတဲ့အခါမှာရှစ်ပြေအော်ဒါရေးပြီးတော့ဆွဲပါပြီးလို့ရှိရင်တော့ control enter နဲ့ selection ထည့်လိုက်ပါ create new layer နဲ့ layer တစ်ခုယူမယ် color box လေးမှာအဖြူရောင်လေးထားလိုက်ပါမယ် okay order box ရေးselection ကို keyboard ပေါ်ကွန်ထရိုးဒီနဲ့ selection ဖြောက်လိုက်ပါဖြောက်ပြီးတော့ရှင်တော့ဒီဘက်ကပုံလိုမျိုးဒီမျိုးအဝိုင်းလေးအနီရောက်ကွက်လေးဆွဲမယ်ဆိုရင်တော့ပန်တူးလေးကိုယူလိုက်ပါ keyboard ပေါ်ဆိုရင်တော့ P ကိုလည်းနှိပ်ပြီးလို့ရပါတယ ဆာမန်နဲ့ဆုံမဲ့ဆုံတဲ့နေရာမှာဆိုရင်ဒီလိုဇီယိုပုံစံအမှတ်လေးပြပါတယ်ဆိုပြီးတော့ရှင်တော့ control enter နဲ့ selection ထည့်လိုက်ပါ create new layer နဲ့ layer တစ်ခုယူပါမယ်ယူပြီးတော့ color box လေးမှာအနီရောက် color လေးကိုထည့်လိုက်ပါမယ် okay order box ရေးနဲ့ color ထည့်လိုက်ပါ selection ကို keyboard ပေါ် control D နဲ့ selection ဖြောက်လိုက်ပါမယ်နောက်တစ်ခုအနေနဲ့ဒီဘက်ပုံမှာရှိရဲ့ဒီမျိုးအပြာရောင်ပုံစံလေးဆွဲအပြာရောင်အကွက်လေးဆွဲပါမယ်ဆမ်းမနဲ့ဆုံမဲ့ဆုံတဲ့နေရာမှာဆိုရင်တော့အဝိုင်းပုံစံလေးပြပါရယ်ကွန်ထရိုးအန်ဒါနဲ့ဆလက်ရှင်ပြလိုက်ပါပြီးပြီးတော့ရှင်တော့ color box လေးမှာ color ထည့်ပါမယ် okay order box ရေးနဲ့ color ထည့်လိုက်ပါကွန်ထရိုးဒီနဲ့ဆလက်ရှင်ဖြောက်လိုက်ပါဒီမျိုးလေးဆလက်ရှင်ဖြောက်ပြီးတော့ဆိုရင်တော့ဒီအောက်ကဆဝိုင်းပုံစံလေးနဲ့ဒီဟာလေးတစ်ခုကို control e နဲ့ပေါင်း control လေးနဲ့ select မှတ်မှတ်ပြီးတော့ control e နဲ့ပေါင်းလိုက်ပါပေါင်းပြီးတော့ရှင်တော့အောက်ကလေအောက်ကလေရလေးကိုပြန်ပြီးတော့ဖော်ပါမယ်ဖော်ပြီးတော့ရှင်ဒီလေရကိုဘူးလေရရဲ့အပေါ်ကိုထပ်ပေးလိုက်ပါထပ်ပြီးတော့ရှင်တော့မူးတူလေးကိုယူပါမယ်မူးတူလေးယူပြီးတော့ရှင်တော့ဒီမှာညာဘုတ်တန်လေးပြလိုက်ပြီဆိုရင်ကလေးနဲ့ဖိပြီးတော့သေးပေးလိုက်ပါ keyboard ဘွားနှိပ်เสียရဘူး keyboard ဘွား shift or auto လို့နှိပ်เสียမလို့ပါဘူးဒီအဝိုင်းလို့ချတာပြမယ်ဆိုရင်တော့ဒီဘူးပုံစံလေးနဲ့အဝိုင်းပစီလိုဂိုလေးอ่ะတတိယရှိဖြစ်နေပါတယ်ဒါဆိုရင်တော့ဒီဟာလေးကို opacity လေးနည်းနည်းလေး short ပေးလိုက်ပါမယ်ပြီးလို့ရှိရင်တော့အမှန်ကိုချစ်ပေးလိုက်ပါချစ်ပြီးတော့ရှိရင်တော့ဒီညာလေးမှာစာရေးပါမယ်စာရေးမယ်ဆိုရင်တော့ title လေးကိုယူလိုက်ပါ horizontal title လေးကိုယူမယ်ယူပြီးတော့ဒီညာလေးမှာမိရေးမဲ့ဖောင်းလေးကိုယူလိုက်ပါယူပြီးတော့ရှိရင်တော့ဒီမှာစာလုံး size စာလုံး size ကိုကြာတော့မိကြက်တဲ့လိုမျိုးအကြီးသေးလုပ်လို့ရပါတယ်မဆာလုံးကလာကိုကြတော့အဖြူအောင်လေးထားလိုက်ပါမယ်ပြီးရင် okay ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်တော့မိမိရင်မဲ့နေရာမှာကလေးလေးချလိုက်ပါကလေးချပြီးတော့စာရေးပါမယ်ပြီးပြီးတော့ရှင်တော့အမှန်ကိုချစ်ချပြီးတော့ရင်မူးတူလေးကိုယူပါမယ်မ
module ယူပြီးတော့ keyboard ပေါ် error များလေးနဲ့မိမိလိုချင်တဲ့နေရာလေးမှာချတာပြလိုက်ပါလိမ့်မယ်ထပ်ပြီးတော့ရွှေနော်ဒီ salon color လေးကို opacity နည်းနည်း short ပေးလိုက်ပါမယ် opacity short ပြီးတော့ရွှေနော်နောက်ထပ်စာကြောင်းလေးတစ်ယောက်ရေးမယ်ရေးမယ်ဆိုရင်တော့ type တူလို့ယူပါမယ် keyboard ပေါ်ဆိုရင်တော့ t ကိုလည်းနှိပ်ပြီးလို့ရပါတယ်မိမိရေးမယ်နေရာမှာကလေးလေးချလိုက်ပါထပ်ပြီးတော့ရွှေနော်ဒီမှာ salon size ကို30လောက်ထားလိုက်ပါမယ်ထားပြီးတော့စာရေးပါမယ်ရေးပြီးတော့ရှင်တော့မန်ကိုချစ်ပြလိုက်ပါမူဒူလေးနဲ့မိမိလိုချင်တဲ့နေရာလေးကိုချတာပြလိုက်ပါမယ်မူဒူရတဲ့အခါမှာ keyboard ဘွား view ကိုလည်းနှိပ်ပြလို့ရပါတယ်ဒီ salon ကို office နဲ့လက်လေး short ပေးလိုက်ပါမယ်မြေဆွဲပြီးတော့ရှင်တော့ဒီဘက်ပုံလိုမျိုးပုံလေးကိုရလိုက်ဖြစ်ပါတယ်ရလိုက်ပြီဆိုရင်တော့ sorry မိလူချင်တဲ့နေရာမှာချားချပြီးတော့ office နဲ့လက် short ပေးလိုက်ပါကျော်ပြီးတော့ရှင်တော့အမှန်ကိုချစ်ပြရပါမယ်မချစ်ပြီးတော့ရှင်တော့ဒီလေယာဉ်အကုန်လုံးကိုဒီဘူးလေယာဉ်လေးကိုပေါင်းလိုက်ပါမယ် control e နဲ့ပေါင်းပစ်လိုက်ပါ control လေးနဲ့ဆက်လက်မှတ်ပြီး control e နဲ့ပေါင်းတာဖြစ်ပါတယ်ပြလို့ရှိရင်တော့ control ကျင်တဲ့လေယာပွားလိုက်ပါ။လေယာပွားပြီးတော့ရှိရင်တော့ပွားပြီးတဲ့လေယာကို control L ကိုနှိပ်လိုက်ပါ။ဒီဘွား control N နဲ့လုလို့ရတယ်လို့ image image ကနေပြီးတော့ adjustment ဆိုပြီးတော့level နဲ့လည်းလုပ်လို့ရပါတယ်ညာလီမှာအနက်ရောင်လေးကိုယူပြလိုက်ပါမယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပြလိုက်ပါနှိပ်ပြတော့ရှင်တော့ control t ဆိုပြီးတော့ keyboard ဘွား control လေးကိုပြီးပြီးတော့ကလေးလေးနဲ့မိလိုချင်တဲ့နေရာမှာချတာပြလိုက်ပါချတဲ့အခါမှာ layer 1 copy ပွားထားတဲ့ layer ကို layer 1 ကို layer နောက်အောက်ကိုချပြလိုက်ပါမျိုးမိလူကျင်တဲ့နေရာလေးကိုချတာပြလိုက်ပြီဆိုရင်တော့အမှန်ကိုချစ်ပြလိုက်ပါအမှန်ချစ်ပြီးတော့ဆိုရင်တော့ဒီဟာလေးကို background color လေးထည့်ပါမယ် background ထည့်မယ်ဆိုရင်တော့ file file ကနေပြီး open keyboard ပေါ်ဆိုရင်တော့ control o လေးနှိပ်ပြီးလို့ရပါတယ်မိယူမဲ့ပုံကလေးလေးချပြီးတော့ open ကိုနှိပ်ပြီးလိုက်ပါနေပြီးတော့ရှင်တော့အရင်ဆုံးဒီပုံလေးကိုခော့တူလေးနဲ့စိုက်ရှိုးပါမယ်စိုက်ရှိုးတဲ့အခါမှာ white မှာကြတော့7.268 cube water တပါးလေးနဲ့ခုံပါမယ် 17.693 resolution ကကြတော့300ပဲထားလိုက်ပါမယ်ပြီးလို့ရှိရင်တော့မိလူကျင်တဲ့နေသားတိရပြီဆိုရင်တော့အမှန်လေးကိုချစ်ပြလိုက်ပါချစ်ပြီးတော့ဆိုရင်တော့မူဒူလေးနဲ့ယူပြီးတော့ကောလုံးလေး background layer ကို layer ရေကောလုံးရဲ့အောက်ကိုချပြရမှာဖြစ်ပါတယ်အရင်ဆုံးဒီ layer 1 copy အရေးပေါ်ထားတဲ့ layer လေးကို office လေးရှင်းလိုက်ပါမယ်ထပ်ပြီးတော့ရှင်တော့ background လေးကိုဆက်လက်မှတ်မယ်
မိလူချင်းနဲ့နေထားတိရပြီဆိုရင်တော့အမှန်လေးချစ်ပြလိုက်ပါချစ်ပြီးတော့ရှင်တော့ဒီလျာရဲ့အကုန်လုံးကိုဒီဘုံဒီဘုံဘူးပူဇံလေးကိုတော့ဒီဘကဘူးလိုမျိုးလှုပ်ချင်အတိုလေးလှုပ်ချင်နေဆိုရင်တော့ဒီဟာကိုဒီဘူးလေးကိုအရင်ဆုံးဒီဟာလေးကို control လေးနဲ့ဖိပြီးတော့ဆက်လက်မှတ်လိုက်ပါမှတ်ပြီးတော့ဆိုရင်တော့ sorry ဘူးလေးရလေးကိုပဲဆက်လက်မှတ်ပါဖြစ်ပါတယ်ပြီးတော့ရှင်တော့ link ချိန်ထပ်ပြလိုက်ပါချိန်ပြီးတော့ရှင်တော့ control တီလေးနဲ့ control တီကိုနှိပ်ပြီးလို့ရှင်ရှင်းပြော order ဖိပြီးတော့နည်းနည်းလေးမိလူကျင်တဲ့နေရာဒီလောက်ပြီးသွားရဲ့ဆိုရင်တော့အမှန်ကိုချစ်ပေးလိုက်ပါ။ရပြီဆိုလို့ရှိရင်တော့အမှန်လေးကိုချစ်ပေးလိုက်ပါ။ပြီးလို့ရှိရင်တော့ဒီဟာလေးကိုတင်ထားခြင်းနဲ့ဆိုရင်တော့ file file ကနေပြီးတော့ save keyboard ပေါ်ဆိုရင်တော့ control shift s ကိုလည်းနှိပ်ပြီးလို့ရပါတယ်။ save on your computer ဒါလို့ဒီပုံလေးကိုနာမည်ပေးလိုက်ပါမယ်။ပါစီဆိုပြီးပြလိုက်ပါမယ်ပြပြီးတော့ရှင်တော့ညာလေးမှာဒီပုံလေးကိုပြန်ပြီးတော့ပြင်ချင်သေးရဲ့ဆိုရင်တော့ PSC ဖိုင်လေးနဲ့သိမ့်ပြရမှာဖြစ်ပါတယ်ပြန်ပြင်တော့ဆိုရင်တော့ဂျပဲဖိုင်လေးနဲ့သိမ့်ပြရမှာဖြစ်ပါတယ် 90°C 170°C ပြီးတော့ဒီ PSC ဖိုင်လေးနဲ့သိမ့်ပြလိုက်ပါမယ်ပြီးလို့ရှင်တော့ save ကိုနှိပ်လိုက်ပါနှိပ်ပြီးတော့ရှင်တော့ okay ကိုနှိပ်လို့ဆိုရင်တော့ဒီ backup ပုံလိုမျိုးရလာပြီဖြစ်ပါတယ်ဒါဆိုရင်တော့ဒီ Pepsi ဘူးလို့ဝင်လို့ဆက်တက်မယ်လို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်